မင်္ဂလာပါခင်ဗျာကျွန်တော်အနေနဲ့ဒီမနက်တော့ခက်သက်သက်ပဲသတင်းလေးတွေကိုတင်ဆက်ပေးသွားပါမယ်ပထမဆုံးသတင်းတစ်ပုဒ်အနေနဲ့ကျွန်တော်တို့မနီးညကအတန်တွေကျောင်းဆောထွက်ပေါ်ခဲ့တဲ့ Newcastle အသင်းရဲ့တိုက်စစ်ကစားသမားဖြစ်သူ Alexander Isaac နဲ့ပတ်သက်ပြီး update news တက်လာပါတယ် update news နှစ်ခုလောက်တက်တယ်ဗျနှစ်ခုလောက်တက်တဲ့အနေထားမှာနှစ်ခုစလုံးရဲ့အဆိုအရတော့ Chelsea တင်းနေတဲ့ Isaac ကိုခေါ်ယူဖို့တော့မဖြစ်နိုင်ဘူးလို့သိရပါတယ်ပထမတစ်ချက်ကတော့ Newcastle အသင်းနေသူ့ရဲ့ထွက်ခွာမှုကိုဘလို့မှခွင့်ပြုမှာမဟုတ်ဘူးသူတို့ရဲ့ key player ဖြစ်တဲ့ Isaac ကိုသူတို့အများကြီးသူတို့ရဲ့ဓာရှိဆက်မဲ့ plan မှာထည့်သွင်းထားတဲ့ကစားသမားတစ်ဦးဖြစ်တဲ့ကစားသမားကိုယ်တိုင်ကလည်း Newcastle အသင်းမှာပျော်ရွှင်နေတဲ့အတွက်ဒါကတစ်ချက်နောက်တစ်ချက်ကတော့ကစားသမားရဲ့ price ကအရင်များတဲ့အတွက် Chelsea အနေနဲ့ခေါ်ယူမယ်ဆိုရင်တော့မှ Dinoyali transfer window မှာတော့ကစားသမားအတွက်လုံလောက်တဲ့ငွေကြေးသုံးဆွဲဖို့အတွက်မဖြစ်နိုင်သေးဘူးလို့သိရတယ်ဗျနော်ဒါကြောင့် Alexander Isaac ရဲ့option ကဒီရတီတော့ဒီများမှာနေပြီးဆုံးသွားပြီလို့ကျွန်တော်နေလည်းပြောလို့ရပါပဲဖြစ်ပါတယ်ဒါကတော့ Isaac ရဲ့ saturation မှာတစ်ဖက်မှာလည်းကျွန်တော်တို့ဒီရပိုင်းသတင်းတွေတောက်လျှောက်တက်နေတဲ့ Aaron Aselmino နဲ့ပတ်သက်ပြီး positive sound တဲ့သတင်းတွေတက်လာခဲ့ပါတယ်အဲ့ဒါကတော့ကစားသမားဟာဟိုးအစောကတည်းက Chelsea အသင်းကို yes လုပ်ပြီးသားဖြစ်တယ်လို့သိရပါတယ် Chelsea အသင်းရဲ့စိတ်ဝင်စားမှုကိုကစားသမားဟာကောင်းကောင်း awareness ဖြစ်တယ်လို့သဘောလေးကြတယ်ဗောနော်ဒါကြောင့် Chelsea အသင်းမှာကလန်ချက်ကိုလက်ခံတယ်ဒါပေမဲ့ကလပ်အသင်းတစ်ခုကြားမှာတော့ Aaron Aselmino နဲ့ပတ်သက်ပြီးတော့ထပ်လက်ပြီးကျွန်တော်တို့ agreement ရဖို့အတွက်လိုအပ်နေသေးတယ်လို့သိရပါတယ်ဆိုတော့ Chelsea အသင်းအနေနဲ့သူ့ရဲ့မိခင်ကလပ်အသင်းဖြစ်တဲ့ Boca Junior ကိုတရားလေးဆွေးနွေးသွားဖို့တော့လက်ကျန်ရက်တွေမှာပြုလုပ်သွားတော့မှာဖြစ်တယ်ကစားသမားနဲ့ကတော့ personal terms သဘောတူညီမှုရတယ်လို့လည်းပြောလို့ရပါတယ်ဗောနော်ကစားသမားဘက်ကတော့ခေါင်းငိတ်လိုက်ပြီလို့သိရပါတယ်တစ်ဖက်မှာလည်းကျွန်တော်တို့ရဲ့ဒါလူငယ်ကိုယ်နဲ့ကစားသမားဖြစ်တဲ့ Andre Santo ကတော့ကျွန်တော်တို့အသင်းရဲ့လာမယ့်ရာသီမှာရောက်ရှိလာဖို့ရှိနေတဲ့ Estevan William နဲ့ပတ်သက်ပြီးချီးကျူးမှုတွေပြုလုပ်ခဲ့ပါတယ် Estevan William ဟာတကယ်ကိုကောင်းမွန်တဲ့ player တစ်ယောက်ဖြစ်ပြီးတော့အစတဘဝီလီယံအကြောင်းတွေကို Andre Santo အနေနဲ့သူ့ရဲ့အဖေကိုအမြဲတမ်းပြောဖြစ်တယ်။ဒီကစားသမားဟာတေချာပေါက်လှိလိမြန်မြန်ပဲ professional ကစားသမားတစ်ယောက်ဖြစ်လာလိမ့်မယ်လို့သူအစောကြီးတွေကတွေးထင်ပြီးသားဖြစ်တယ်လို့ကစားသမားရဲ့ quality နဲ့ပတ်သက်ပြီးတော့တကယ်ကိုစိတ်ချရတယ်။နောက်ပြီးတော့တစ်ချိန်မှာအစတဘဝီလီယံဟာ Brazil ရဲ့မျက်နှာဖုံးဖြစ်လာပါလိမ့်မယ်ဆိုပြီးတော့ကို Andre Santo ကချီးကျူးသွားခဲ့တာပါ။အစတဘဝီလီယံက Real Madrid အသင်းပါဝင်ကလပ်အသင်းကြီးတော်တော်များများရဲ့စိတ်ဝင်စားမှုကိုခံခဲ့ရပေမဲ့ Chelsea အသင်းကလက်ဦးမှုရယူပြီးတော့ခေါ်ယူနိုင်ခဲ့တာဖြစ်တယ်။ဒါပေမဲ့ဒီရာသီမှာတော့ Chelsea အသင်းကို join မှာမဟုတ်သေးပဲနဲ့လာမယ့်ဒီမှာသာလင်း Chelsea အသင်းရဲ့ squad ထဲမှာပါဝင်လာဖို့ရှိနေတာပဲဖြစ်ပါတယ်။တစ်ဖက်မှာလည်းအသင်းရဲ့ချီးတုပ်ကြီးဖြစ်တဲ့ Romelu Lukaku နဲ့ပတ်သက်ပြီးတော့ Chelsea အသင်းရဲ့ရည်တည်ချက်ကတော့လုံးဝအငှားမချတော့ဘူး။အပိသက်ရောင်းမယ်ဆိုတဲ့အနေအထားမျိုးဖြစ်တယ်။လက်ရှိမှာ AC Milan နဲ့ Napoli အသင်းတို့ကကစားသမားကိုစိတ်ဝင်စားနေကြတယ်။အီတလီကိုပြန်ခေါ်ဖို့အတွက်လည်းစရထက်တန်လျက်ရှိကြတယ်လို့သိရတယ်။Lukaku ရဲ့အခြေအနေနဲ့ပတ်သက်ပြီးတော့ကတော့ဒီနှစ်သင်းကတော့Chelsea နဲ့ထိတွေ့ဖို့အတွက်ပြုလုပ်နေလို့လည်းကြားပါတယ် AC Milan ကတော့အစောကတည်းကစိတ်ဝင်စားနေတာပါဒါပေမဲ့ဒီနှစ်သင်းလုံးရဲ့အနေအထားကတော့ပြောင်းရွှေ့ခြင်းအများကြီးတုံးနိုင်တဲ့အသင်းတွေမဟုတ်တဲ့အတွက်ချီးတုပ်ကြီးကိုကျွန်တော်အနေနဲ့ပတ်စံတော့အများကြီးရမှာမဟုတ်ပါဘူးနောက်ဆုံးသတင်းပုတ်အနေနဲ့ကတော့ဒါကျွန်တော် Nottingham Forest ရဲ့နောက်ကန်ကစားသမားဖြစ်သူ Morello နဲ့ပတ်သက်ပြီး Chelsea ကစုံစမ်းမှုတွေပြုလုပ်ခဲ့တယ်လို့သိရပါတယ် Chelsea အနေနဲ့ Defender တဦးထပ်ပြီးတော့လိုချင်နေတယ်လို့ report ကဆိုထားပြီးတော့အဲ့ဒီအနေအထားမှာ Nottingham ရဲ့ဒါဖန်နာလေးကို Chelsea အသင်းအနေနဲ့သဘောကျခဲ့တယ်လို့သိရပြီးတော့ဒီကစားသမားအတော့ Chelsea အသင်းဘက်ကချိတ်ဆက်မှုတွေလုပ်နေတယ်သို့သော Fabrizio Romano ရဲ့ဖော်ပြချက်မှာတော့ထပ်ပြီးတော့ advanced level မျိုးတော့မရောက်သေးဘူးပေါ့နော်တော်တော်စေအနေထားမှာတော့အရန်ကြီးတော့ concrete ဖြစ်တဲ့အနေထားမျိုးတော့မဟုတ်သေးဘူးသို့သောတင်းတွေထွက်နေတဲ့အနေထားရတော့အဲဒီကစားသမားပေါ်မှာစိတ်ဝင်စားမှုကတော့အမှန်ကန်ပဲဖြစ်တယ်ပေါ့နော်အိုက်ထက်ပို့ပြီးတော့ advanced level တော့မရောက်သေးဘူးလို့ကျွန်တော်လည်းသိရတာပဲဖြစ်ပါတယ်ဒါကြောင့်ဒီနေ့မနက်ခင်းမှာကျွန်တော် disappear ခြင်းနဲ့ Chelsea အသင်းအကြောင်းအလေးတွေပါဆုံးတီကြည့်ရှုအားပေးကြတဲ့ညီကိုလေးအားလုံးကျေးဇူးများတင်ပါတယ်ညနေကြမှာပြန်တွေ့တာပေါ့ see you next video ပါ